အားလုံးပဲမင်္ဂလာပါ TKD Talk Channel ကနေကြိုဆိုပါရစေ။ဒီနေ့မှဆိုရင်တော့ဆရာကြီးဦးဖေမြင့်ဘာသာပြန်ဆိုရေးသားထားတဲ့မဖြစ်နိုင်ဘူးဆိုတာသိကြပြီလားဆိုတဲ့အစအုပ်ကိုအပိုင်းလေးတွေခွဲပြီးတော့ဖတ်ပြနေဆက်ပေးတော့မှာပါ။ကျမတို့ Channel လေးကို Subscribe လုပ်သွားပြီးဖို့မမေ့ပါနဲ့နော်။မဖြစ်နိုင်ဘူးဆိုတာသိကြပြီလား။အခန်းလေး Helen Hayes အမေဟောဒီပြဿနာစံညုံဖတ်ကြည့်အောင်မလား။ကျမသား James ကမေးတယ်။ကျွန်တော်အဲ့ဒီအခန်းကတရုတ်ဆောင်တင်မတင်စဉ်းစားပေးဖို့ပါ။ဇက်ကရုပ်မြင်သံကြားဇက်လံရွဲတစ်ခုဖြစ်တယ်။ဒါအတွက်ကရုပ်မြင်သံကြားမှာပထမဦးဆုံးချိန်ထင်ထင်ရှားရှားပါဝင်ခွင့်ရခြင်းဖြစ်ပြီးတော့စကားထစ်တဲ့လူငယ်တယောက်ဖြစ်တရုတ်ဆောင်ရောက်มาဖြစ်ပါတယ်။ကျမစိတ်ထဲမှာအဲ့ဒီဇက်ရုပ်က James နဲ့လိုက်ဖက်လိုက်မယ်လို့မထင်ဘူး။အခန်း၃ခန်းတတိတဘာဝကြစွာစကားထစ်ပြဖို့ဆိုတာကလွယ်တဲ့အလုပ်မဟုတ်ဘူး။ကြာတော့အဲ့ဒီအမူအရာကပုံစံနဲ့တစ်ထက်တည်းညင်းငွေစရာဖြစ်လာနိုင်တယ်။ဒီအကြောင်းကိုပြောတော့မယ်လို့ကြံပြီးမှကျမပြန်ပြီးတော့မျိုးသိပ်ထားလိုက်ရတယ်။သူဘယ်ခန်းကတရုတ်ဆောင်ရတယ်ပဲဖြစ်ဖြစ်စိတ်တိုင်းကြလုံးနိုင်မှာမဟုတ်ဘူးလို့ကျမစိတ်ထဲတွေးထင်နေမိတာကြောင့်ဖြစ်သည်။ James အသက်19နှစ်ရှိပြီ။သူ့အတွက်စမ်းသပ်မှုဆိုဆိုအရှုံးပွဲပဲဖြစ်ဖြစ်ဒါမှမဟုတ်ဖွံ့ဖြိုးတိုးတက်ဖို့အတွက်အခွင့်အရေးလိုလဲခေါ်ခြင်းခေါ်နိုင်တဲ့အနေအထားတွေနဲ့သူ့ကိုတွေးဆောင်ခွင့်မရအောင်တားဆီးကာကွယ်မှုမပြုလုပ်သင့်ဘူးလို့တော့ကျမမြင်တယ်။ဒါကြောင့်ကျမရဲ့စိုးရိမ်မှုတွေကိုသူ့ကိုပြောမပြတော့ဘူး။အဲ့ဒီအခါမှာတရုတ်ဆောင်မှုအတွက်သူလက်ခံလိုက်ပါတယ်။ဇက်ကဟောလိဝုဒ်မှာအရင်ဆုံးကကြရိုက်ကူးကြမှာဖြစ်တာကြောင့်သူ့ကိုလေစိတ်ကိုကားနဲ့ကျမလိုက်ပို့ရတယ်။လေစိတ်ကိုသွားတဲ့လမ်းမှာကျမသားကိုအဲ့ဒီဇက်မျိုးတရုတ်ဆောင်နိုင်လောက်တဲ့အတိုင်းအတာအထိမှလေ့ကျင့်ပြင်ဆင်ပေးခဲ့မိပါရဲ့လားလို့ပူပန်တွေးတောလာခဲ့ရတယ်။သူ့ကိုအားတစ်ခုခုထည့်ပေးလိုက်ချင်ပါတယ်။ဒါပေမဲ့အခုချိန်ကျမှသူ့ကိုကျမဘလို့အားဖြစ်ပြီးမှလဲနောက်ဆုံးလေစိတ်ကိဝါရောက်တော့မှသူ့ကိုစကားတခွန်ပြောလိုက်မိတယ်ဒါကိုလို့ဆရာရှိတာဟုတ်တာဖြစ်မြအောင်စူးစမ်းပြီးတော့လုပ်အောင်မြင်တယ်မအောင်မြင်ဘူးဆိုတာတွေကိုထည့်မစင်းစားနဲ့နော်နောက်တော့သူလေစိတ်ထဲကိုဝင်သွားတယ်ကားစီကိုပြန်လျှောက်လာတဲ့အချိန်တားကိုစောစောကပြောလိုက်တဲ့စကားတွေငါကောင်းတယ်ဘလို့ရောက်လာပါလိမ့်လို့တွေးမိတယ်ဒီစကားကကျမနဲ့ရင်းနှီးနေတယ်နောက်တော့မှရုတ်တရက်အမေအတန်ကိုပြန်ကြားရောက်မိတယ်ဒီစကားတွေအမေပြောခဲ့တာပဲလွန်ခဲ့တဲ့49နှစ်ကျမဇက်တပင်လောကရဲ့ရောက်ခါစားစင်မော်ပထမဆုံးတက်မဲ့အချိန်မှာအမေပြောခဲ့ခြင်းဖြစ်သည်အမေနာမည်ကကက်သရင်းဟေးစ်ဘရောင်းအမေကပိမ့်ပိမ့်ပပနဲ့တာမန်ရုပ်ရည်ရှိတဲ့မိန်းမတယောက်ဒါပေမဲ့စိတ်ကတော့ပြတ်သားတယ်ကျမတနေ့ကျရင်တရုတ်ဆောင်မင်းသမီးကောင်းတယောက်ဖြစ်လာစေရမယ်လို့အမေကအခိုင်အမာယုံကြည်ထားတယ်ကလေးဘဝတစ်လျှောက်လုံးမှာလဲကျမကိုသူမျှော်မှန်းထားတဲ့အဲ့ဒီအနာဂတ်အတွက်စီမင်းစည်းကမ်းတွေကိုတင်းတင်းကြပ်ကြပ်ချမှတ်ပြီးတော့ကြိုတင်ပြင်ဆင်မှုတွေပြုလုပ်ပေးခဲ့တယ်။အကသင်တန်းတွေတက်ရတယ်။တရုတ်ဆောင်ပညာတွေသင်ရတယ်။မပြတ်ကွက်စရာဘူး။ဒါပေမဲ့အဲ့ဒီထက်ပိုပြီးတော့အမေအလေးထားတာကဒီဟာတွေကြောင့်တော့ကျမလုံးဝမပြတ်စည်းစရာဘူးဆိုတဲ့အချက်ပဲဖြစ်ပါတယ်။အဲ့ဒါကပဲအမေရဲ့တကယ်ထူးခြားချက်ဖြစ်ပါတယ်။ကလေးတွေကိုချစ်ရမယ်။ဒါပေမဲ့စီးနဲ့ကမ်းနဲ့ဖြစ်စေရမယ်။ဘယ်တော့မှအလိုမလိုက်ရဘူးလို့အမေကယုံကြည်ထားတယ်။ဇက်တပင်သင်တန်းမှာကျမကိုမြူးကြအောင်တွက်လက်အောင်ရှက်ရုံမှုနဲ့အောင်အပြင်းထန်လေ့ကျင့်သင်ကြားခိုင်းထားတယ်။ဒါပေမဲ့အိမ်မှာနေတဲ့အခါမှာတော့တိတ်ခါရှိစွာနေတတ်အောင်တင်းတင်းကြပ်ကြပ်ပဲထိမ့်သိမ့်ထားတယ်။1996ခုနှစ်ကျမအသက်9နှစ်မှာအမေရသတင်းတစ်ခုကြားလာတယ်။အဲ့ဒီတုန်းကအရန်ကိုကြော်ကြားတဲ့အမေရိကန်ဟာသမင်းသားကြီးလျူဖီးစ်ကဗရီဒါကပွဲအတွက် O-Dash အမည်ရှိတဲ့ဂီတဇက်မျိုးတစ်ခုစီစဉ်နေရဆိုတဲ့သတင်းပါပဲ။ဒီဇက်မှာဖီးစ်ကမင်းကလေး16ရောက်အသုံးပြုမယ်ဆိုတဲ့အကြောင်းကိုအမေသိခဲ့ရတယ်။လူရွေးပွဲအတွက်အမေနဲ့ကျမရောက်သွားကြတဲ့အခါမှာဇက်ယုံထဲမှာမင်းကလေးတွေအမြောက်များနဲ့သူတို့ရဲ့မိခင်တွေတော်တော်ညံနေကြတာကိုတွေ့လိုက်ရတယ်။ဒါပေမဲ့ကံကောင်းထောက်မစွာနဲ့တရုတ်ဆောင်တနေရအတွက်ကျမရွေးချယ်ခံခဲ့ရပါတယ်။အဲဒီနောက်မှာတော့ဇက်တိုက်ကြတဲ့အခါမှာနေ့စဉ်အံ့ဖွယ်တစ်ခုကိုကျမကြုံတွေ့ရတယ်။မနေ့တိုင်းကျမတို့မင်းကလေးတွေနဲ့မိခင်တွေဟာဇက်ဆင်အောက်မှာရှိတဲ့ခုံတန်းတရားတစ်လုံးမှထိုင်ပြီးတော့Mr. Feelala ကိုစောင့်မျှော်ရတယ်။သူရောက်လာတာနဲ့တပြိုင်နက်မအေတွေကသမီးတွေနန်းနာကပ်ပြီးတော့ Mr. Fee ကိုပြေးပြီးတော့နန်းလိုက်လို့တီတိုးပြောပြီးမြင်းမျိုးကလေးကိုဖနောက်စူးပိတ်နဲ့တွတ်ပြီးအရှိန်တင်ပေးလိုက်သလိုကြောကိုခက်ဆက်ဆက်လေးပုတ်ပြီးလွတ်တက်ကြတယ်။မင်းသမီးပေါက်ကလေးတွေကလည်း Mewtwo or Hit ကအတင်းပြေးလွှားပြီး Mr. Fee ကိုပေါ်ကိုအလူအယက်ချိတ်တက်ကြတယ်။ Mr. Fee ကအဲ့ဒီလိုဇက်ယုံတကားဝရောက်လာတိုင်းကျမကြောပေါ်ကိုအမိလက်ရောက်လာတတ်တယ်။ကျမကိုကျောပုတ်လို့ရမဟုတ်ကျမထိုင်ကုန်မှာမြင်းမြဲထိုင်နေအောင်လို့ကျမအင်ကြီးစားကိုဖန်ဆွဲထားဖို့အတွက်သာဖြစ်တယ်အင်ဒရီရရနေအဲ့လိုမျိုးအမေတတိပေးတတ်တယ်
မစ္စတာဖီကသူ့ကိုဝိုင်းနှန်းနေကြတဲ့ကလေးတွေကြားထဲကနေ့စဉ်ယုံထွက်ပြီးတပတ်ခန့်အကြာမှာတော့ဇက်ခုံမန်နေဂျာကိုခေါ်ကဟိုညီငယ်ကောင်မလေးပမာလေးဗျကျွန်တော်သူနဲ့စကားပြောချင်တယ်လို့ဆိုပါတယ်အဲ့နောက်ကျမကိုလာခေါ်တယ်သူနဲ့စကားပြောရမယ်တဲ့အဲ့နေ့နေ့လယ်ပိုင်းမှာဒုတိယခန့်အသိန်းပိုင်းမှာကျမကိုပါထည့်သွင်းနိုင်မှုအတွက်ဇက်ကိုပြန်ပြင်ရေးတယ်သူကမိတ်ဆွေတွေအားလုံးရဲ့စွန့်ပစ်ခြင်းခံရသူအဖြစ်တယုတ်ဆောင်နေသူ့ကိုစွန့်ခွာမသွားတဲ့သူဆိုလို့တယောက်တည်းသာရှိတယ်အဲ့ဒီတယောက်ကကျမကခြေပြားလေးထောက်ကတိတ်တိတ်ကလေးပြန်ဝင်လာတယ်သူ့ပေါင်ပေါ်တထိုင်နေကျမရဲ့ရင်းနှီးခင်မင်မှုကခိုင်မြဲကြောင်းပြတယ်အဲ့မှာသူကအံ့အားတင်သွားပြီးလက်ကားရခြေကားရနဲ့ရည်စရာကိုယုတ်ကားရအမူအရာလို့တော့ကျမကဘုတ်ခနဲ့ပြုတ်ကြတယ်။အဲ့ဒီအချိန်မှာကလကာချလိုက်တယ်။အဲ့ဒီအခန်းကနေစတင်ပြီးတော့ဇက်သပင်လောကမှာကျမနာမည်ရလာတယ်။ O-dash ကိုယုံတင်ကပြစဉ်တစ်လျှောက်လုံးဇက်သပင်လောကမှာဝေဖန်ရေးသမားတွေကကျမကိုအများကြီးအာရုံစိုက်ခဲ့ချီးမွမ်းခဲ့ကြတယ်။ဒါပေမဲ့အမေကချီးမွမ်းမှုတွေကျမစီပြုံမကျလာအောင်ကာကွယ်ထားခဲ့တယ်။ဒီချိန်မှာတော့မင်းသားတစ်ယောက်ကကျမအကြောင်းချီးမွမ်းရေးသားထားတဲ့တင်းစာတစ်စာကိုကိုင်ကဝမ်းသာစကားတွေအော်ဟစ်ပြောဆိုရင်အဝေးလဲကန်းနဲ့ဝင်လာတယ်။အမေရချက်ချင်းပဲသူ့လက်မောင်းကိုကိုင်ကအပြင်ဘက်ကိုပြန်ခေါ်ထုတ်သွားခဲ့တယ်။အဲ့ဒီနောက်မှာတော့အမေကကျမကိုအလေးနက်စကားတစ်ခုပြောတယ်။ဟဲလင်လူဘဝမှာအရေးကြီးဆုံးကတမိတကယ်လေးလာတယ်၊ကြိုးစားတယ်၊ကိုတက်ဆွမ်းသမျှအကောင်းဆုံးဆောင်ရွက်ခဲ့တယ်လို့ကိုဘာသာလက်ခံနိုင်ဖို့ပဲ။အဲ့ဒါဆိုရင်ကိစ္စတစ်ခုပြီးမြောက်အောင်ဆွမ်းဆောင်နိုင်ခဲ့ပြီဆိုတဲ့သဘောပဲ။အဲ့ဒါအရေးကြီးတယ်အောင်မြင်တယ်လို့ပြောကြတာသူတစ်ပါးတွေကိုယ်ကိုချီးကျူးကြတာဒါတွေလည်းကောင်းပါတယ်အရသာရှိတယ်ဒါပေမဲ့ကိစ္စတစ်ခုပြီးမြောက်အောင်ဆောင်ရွက်နိုင်မှုလောက်တန်ဖိုးမရှိဘူးသမီးကျေနပ်အားရစရာလည်းမကောင်းဘူးအဲ့တော့အောင်မြင်တယ်မအောင်မြင်တယ်ဆိုတာတွေကိုအသာပေးဖယ်ထားကိုလှုပ်ရှားရှိတာကိုသာအကောင်းဆုံးလုပ်နိုင်အောင်ကြိုးစားဖြစ်နိုင်ရင်ကျမအမေစကားကိုအဲ့ဒီအချိန်ကလေးကမြေဝဲမကြလိုက်နာခဲ့တယ်ပြီးတော့ဘယ်တော့မှလည်းမမေ့ခဲ့ပါဘူးလို့အမေကိုပြောချင်လိုက်တာဒါပေမဲ့လက်တွေမှာအဲ့ဒီလိုမဟုတ်ခဲ့ပါဘူး။တဖြည်းဖြည်းကြီးလာတော့စာနယ်ဇင်းတွေကချီးမွမ်းရေးသားကြတာတွေကစားထက်တစကျမတွေ့လာရတယ်။အဲ့ဒီအခါ Helen Hayes ဖြစ်ရတဲ့ဘဝကိုကျမကြိတ်ပြီးကျင်းနေလာခဲ့မိတယ်လို့ထင်ပါတယ်။စွမ်းဆောင်မှုနဲ့အောင်မြင်မှုဟာတခုတည်းသာပဲလို့ကျမစိတ်ထဲထင်လာခဲ့မိတယ်။အဲ့ဒီတော့ဘာများစိုးရင်ကြောင်းကြစရာလိုသေးသလဲပေါ့။ဒါပေမဲ့စိုးရင်စရာတွေကရှိလာခဲ့ပါတယ်။ကျမအသက်20မှာဘတ်ပြဆက်မှခေါင်းဆောင်မင်းသမီးအဖြစ်ကပြရတယ်။ပထမဆုံးအကြိမ်ဖြစ်ကို့နာမည်ကိုထိတ်ဆုံးကအသားပေးဖော်ပြခံရတဲ့အချိန်အဲ့ဒီအချိန်မှာဖြစ်တဲ့ဝမ်းသာအားရမှုရင်းနဲ့လှုပ်ရှားရမှုမျိုးကိုတခြားဘယ်အချိန်မျိုးမှမရနိုင်မှာမဟုတ်ဘူးပထမညကပြလို့ပြီးချီကျူးကွန်ပျူစကားတွေပြောမဲ့သူတွေကျမကိုစောင့်မျှော်နေကြတဲ့အချိန်အဝိလဲကန်းနဲ့ပထမဆုံးဝင်လာသူကတရုတ်ဆောင်မင်းသမီးကောင်းတစ်လက်ဖြစ်သူအီနာကလရာဖြစ်ပါတယ်သူယူဆောင်လာတာကချီကျူးစကားမဟုတ်ဟဲလင်မင်းမဟုတ်သေးဘူးကွာသူကခေါင်းကိုယမ်းပြီးတော့ပြောနေတယ်။မင်းဇက်ရုပ်ကိုတိတိကျကျမပိုင်သေးဘူး။ကလဲရာနောက်ကလိုက်လာတာကအမေ။တမိဇက်တပင်ကျောင်းကိုပြန်သွားအောင်မှဖြစ်မယ်။ကျောင်းပြန်တက်ရမယ်။ကျောင်းပြန်တက်ရမယ်။အမေကလည်းမဟုတ်တာ။တမိစတားဖြစ်နေပြီဥစ္စာ။ကျမငိုရောမဲ့ဟန်နဲ့ပြန်ပြောလိုက်တယ်။နင်ဒီနှုံးတိုင်းသွားနေရင်စတားဘဝမှာကြကြခံမှာမဟုတ်ဘူး။အီနာကဖြောင်းဖြားသည်။လက်တွေ့အခြေအနေကိုရှောင်နေလို့မရဘူးဟဲလင်။နင်အသက်ကြီးလာပြီ။ငယ်တာချောတာတခုတည်းနဲ့တက်လုံးသွားနေလို့မရဘူး။နောက်ပိုင်းကိုတကယ်မင်းသမီးလောက်ရတော့မှတကယ်တိကျဆောင်အောင်မှကျမရင်ထဲနာသွားသည်။ရှက်လဲရှက်ဝမ်းလဲနေသွားသည်။တိုးပေမဲ့သူပြောတာတွေအားလုံးအမှန်ပဲဆိုတာလဲကျမသိနေပါဗျ။ပြဇက်တွေမှာတိကျဆောင်နေရင်တစ်ဖက်ကဇက်တပင်ကြောင်ပြန်တက်ရတယ်။လေးနှစ်တတိကျမအပြင်းအထန်စူးစမ်းတင်ယူခဲ့ပါဗျ။လေးနှစ်ကုန်မှာတော့တပင်တွေတယောက်အနေနဲ့တအပ်သမျှပညာတွေကိုတင်ယူတက်မြောက်ပြီးလဲဖြစ်ခဲ့တယ်။နောက်ပိုင်းမှာအောင်မြင်မှုရတာကဒကန္နာဖြစ်သည်ကိုကိုကိုတရုတ်ဆောင်ပညာပြပြဝါတက်ကျွမ်းပြီးတဲ့မင်းသမီးတယောက်အဖြစ်တိမှန်ယုံကြည်ခွင့်ရခြင်းကပဲအဖိုးတန်နေလာပါပြီကျမသားကိုလေစိတ်မာတော့ကအဲ့ဒီဟာတွေအားလုံးကျမပြောပြခြင်းခဲ့ခြင်းဖြစ်သည်တကယ်ဆန်းဆောင်နိုင်ခြင်းမရှိပဲအောင်မြင်မှုဆိုတာမရေရာမတည်တတ်တဲ့အကြောင်းဆန်းဆောင်နိုင်မှုကသာတိကျကိုပါရက်တည်နိုင်ကြောင်းသူ့ကိုသိစေခြင်းခဲ့ပါသည်တော်ပေမဲ့သူသဘောပေါက်နိုင်ပါမလားမင်းသမီး Helen Hayes နဲ့ပြဇက်ရေးစရာ Charles Max Arthur ရဲ့တားဆိုတာတခုတည်းနဲ့ပဲအခွင့်အရေးတွေသူ့ရှေ့မှာအမြောင်များတန်းစီနေခဲ့တယ်။ဒီနာမည်အရှိန်နဲ့မျောလိုက်ရင်သူ့ဘဝရဲ့တကယ်တန်ဖိုးရှိတဲ့နှစ်ကာလတွေအချီးအနှီးကုန်ဆုံးသွားနိုင်ပါတယ်။အဲ့ဒါကိုကျမစိုးရိမ်နေမိရဲ့။နောက်ရက်တစ်ပတ်အကြာမှာသူ့ကို TV မှာကျမမြင်ရတယ်။တားတယုတ်ဆောင်တာတိတ်ကောင်းတာပဲလို့ကျမအကဲဖြတ်မိရဲ့။စကားထစ်သူအဖြစ်သူတကယ်ပပိုင်နိုင်နိုင်နဲ့တယုတ်ဆောင်ထားနိုင်တယ်။စကားထစ်အောင်ကြိုးစားရင်တရုတ်ဆောင်ချက်ပြတ်သွားတာမျိုးမရှိခဲ့ပါဘူး
ဝေဖန်သူတွေကလည်းသူ့ကိုအမှတ်ကောင်းကောင်းပေးကြတယ်။သူ့တယောက်ဆောင်ဘွားကအစသိတ်ကောင်းသွားခဲ့ပါတယ်။အဲ့လိုဖြစ်နေသည့်တိုင်အောင်ကျမစိတ်ထဲမှာထိတ်တခိုးလေးတွေးပူနေတာရှိသေးတယ်။ဒီဇက်ကွက်ကတယောက်ဆောင်ရတာလွယ်ကူလွန်းနေတာလား။တယောက်ဆောင်ပညာဆိုတာဘလောက်အလေးအနက်လေ့ကျင့်စီးပူးရတာလဲဆိုတာကိုမသိလိုက်ဖ ೇನೆ ဒီတစ်ခုကိုအမှတ်မထင်အလွယ်တကူများသူ့လှုပ်သွားလိမ့်မည်လား။ဒါပေမဲ့နောက်ထပ်ရက်တစ်ပတ်တော့ကြာပြီးရဲ့နောက်မှာတော့ကျမစီကို James ရောက်လာပါတယ်။သူကကျမအခန်းထဲဝင်လာပြီးတော့စကားဆတယ်။အမေရေကျွန်တော်ကယ်လီဖိုးနီးယားမှာတော့စွန့်စားကမ်းတစ်ခုအမေကိုပြောပြအောင်မယ်ဗျ။ဘာစွန့်စားကမ်းမျိုးလဲတာ။အဲ့ဒီစကားထစ်တာလေးအမေရကျွန်တော်အဲ့ဒါကိုပူတာ။တဘာဝကြကြမဖြစ်မှစိုးရင်တာ။စကားထစ်ချင်အောင်ဆောင်းတာမျိုးမဟုတ်ဘဲနဲ့တကယ်ထစ်တဲ့လူနဲ့တူချင်တာ။အဲ့ဒါနဲ့ကျွန်တော်အဲ့ဒီစကားထစ်တဲ့လူတွေကိုပြုပြင်ပေးနေတဲ့သင်တန်းကျောင်းကိုတွားလိုက်လာတယ်။အဲ့ဒီမှာစိတ်ဝင်စားစရာဗျ။ကျမမျက်စိမိတ်ထားလိုက်မိတယ်။တက်ပြင်းကိုဖြည်းဖြည်းချကျမဝမ်းသာသွားတယ်။ရင်ထဲပေါက်သွားတယ်။ James အတွက်စိတ်ချရပြီဆိုတာကျမသိလိုက်ရတာကြောင့်ဖြစ်ပါတယ်။အမေပေးခဲ့တဲ့အစုံအမကကျမသားကိုပါဆက်လက်စောင့်ရှောက်လျက်ရှိနေပါပြီ။ Helen Hayes ဆိုတာကနာမည်ကျော် American ပြည်စံတဲ့ရုပ်ရှင်မင်းသမီးကြီးဖြစ်ပါတယ်။ကလေးဘဝကလေးကဇက်ခုံဘုံရောက်ခဲ့ပြီးအသက်18နှစ်မှာ Sir James Barry ရဲ့Dear Brutus ပြဇာတ်မှာတရုတ်ဆောင်ရကနေပြီးတော့စတားဖြစ်လာတာဖြစ်ပါတယ်။ Victoria Regina ပြဇာတ်မှာ Victoria ဘုရင်မကြီးအဖြစ်တရုတ်ဆောင်ရမှာလူကြိုက်များခဲ့ပါတယ်။ရုပ်ရှင်တရုတ်ဆောင်အဖြစ် The Saint of Madeleine Clouded ဇာတ်ကမှာပထမဆုံးပါဝင်ခွင့်ရရှိခဲ့ပြီးအဲ့ဒီဇာတ်ကနဲ့ပဲ1931-32ခုနှစ်မှာအကောင်းဆုံးအမျိုးသမီးဇာတ်ဆောင်ဆုကိုချီးမြှင့်ခြင်းခံခဲ့ရပါတယ်။ဒုတိယကြိမ်အကယ်ဒမီဆုကိုတော့1980ပြည့်နှစ်မှာအကောင်းဆုံးအမျိုးသမီးဇာတ်ပုဆုဖြစ် Airport ဇာတ်ကအတွက်ရရှိခဲ့ပါတယ်။1928ခုနှစ်မှာတော့ပြဇာတ်ရေးဆရာ Charles Matt Arthur နဲ့လက်ထက်တဲ့ကိုရိုင်းရေးထုတ်ပတိစာအုပ် On Reflection ကို1968ခုနှစ်မှာပုံနှိပ်ထုတ်ဝေခဲ့ပါတယ်။လူဘဝမှာအရေးကြီးဆုံးကတမိတကယ်လေ့လာတယ်၊စူးစမ်းတယ်၊ကိုတက်နိုင်သမျှအကောင်းဆုံးဆောင်ရွက်ခဲ့တယ်လို့ကိုဘာသာလက်ခံနိုင်မှုပါပဲ။အဲ့ဒါဆိုရင်ကိစ္စတစ်ခုပြီးမြောက်အောင်ဆောင်ရွက်နိုင်ပြီဆိုတဲ့သဘောပဲ။အဲ့ဒါကအရေးကြီးတယ်။အောင်မြင်တယ်လို့ပြောကြတာ၊သူတစ်ပါးတွေကိုယ်ကိုချီးကျူးကြတာ။အဲ့ဒါတွေလည်းကောင်းပါတယ်။အရသာရှိပါတယ်ဒါပေမဲ့ကိစ္စတစ်ခုကိုပြီးမြောက်အောင်ဆောင်ရွက်နိုင်မှုလောက်တန်ဖိုးမရှိဘူးကျင်းနဲ့အားရစရာလည်းမကောင်းဘူးအဲ့ဒီတော့အောင်မြင်တယ်မအောင်မြင်တယ်ဆိုတာတွေအသာပေးပြထားလိုက်ကိုလို့ဆရာရှိရဟောတာအကောင်းဆုံးလုပ်နိုင်အောင်ကြိုးစား